အလုသမားဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးခင်မောင်စိုးဟာဇူလိုင်လ18ရက်နေ့ကရန်ကုန်တိုင်းဒေသကြီးကမာရွတ်မြို့နယ်လူမှုဖူလုံရေးရုံးဝင်းအတွင်းရှိလူမှုဖူလုံရေးရုံးနဲ့ဇေကံရဲ့ပြင်ဆင်ထိန်းသိမ်းမှုလုပ်ငန်းများအားကြီးစုစစ်ဆေးပြီးဝန်ထမ်းများအားတွေ့ဆုံ၍အာမခံအလုသမားများရဲ့အကျိုးခံစား권များအားလွယ်ကူလျင်မြန်စွာဆောင်ရွက်ပေး၍အလုသမားများအားကိုးရှာတဲ့ဌာနဖြစ်အောင်စ조사ဆောင်ရွက်စီလိုကြောင်းမှာကြားပါရယ်နောက်ပြည်ထောင်စုဝင်ကြီးဟာအလုံမြို့နယ်ရှိပင်မဈေးတူလောင်ရေးဌာနသို့ရောက်ရှိပြီးဈေးဝါများစနစ်တကျတူလောင်ထားရှိမှုနဲ့အဲ့ဒီဝင်အတွင်းရှိအဆောင်အများပြင်ဆင်ထိန်းသိမ်းနေမှုများအားကြီးစုစစ်ဆေးပြီးလိုအပ်တာများမှာကြားပါရယ်ရန်ကုန်တိုင်းဒေသကြီးမှာတိုင်းဒေသကြီးလူမှုဖူလုံရေးရုံး1ရုံးခရိုင်လူမှုဖူလုံရေးရုံး2ရုံးနဲ့မြို့နယ်လူမှုဖူလုံရေးရုံး15ရုံးဖွင့်လှစ်ထားရှိပြီး2012ခုနှစ်လူမှုဖူလုံရေးဥပဒေအရလူမှုဖူလုံရေးအကျိုးဝင်အလုပ်ဌာနများမှတ်ပုံတင်ခြင်းလူမှုဖူလုံရေးအကျိုးဝင်အာမခံအလုပ်သမားများမှတ်ပုံတင်ခြင်းငွေကြေးအကျိုးခံစား권များခွင့်ပြုထုတ်ပေးခြင်းလုပ်ငန်းများအားဆောင်ရွက်ပေးလျက်ရှိပါတယ်ရှင်။